Okay, brother. Gole. Que pues estaba ya. No te la hora. La hora ya. But not over. Hey, boy, you need But not over, yeah. Oh, One lap to buy, you know? But do not get away, no? I'm going to go to the house.
်မဖိုးကဖိုးလက်ပါလက်ဘွက်ရှိသေးတာတော့ရှိပါရဲ့ဗျာနော်ကျော်ကြီးတို့တင်းဘွက်ရှိပါရဲ့နော်တောင်းဝင်လာတော့တောင်းဝင်တော့ကြောက်နေနော်ဒီမျိုးကိုကျန်မို့ရေအောင်ထည့်ရပြီအားလိုက်ကိုကြည့်တော့နေဒီပြောင်းလို့ကြည့်ပါပြီးကြည့်တို့ကြရမှာလှုပ်ချုပ်မှာမဟုတ်မသိပဲပုံမှန်ငယ်မဟုတ်ပါဘူးလားပြောရတော့နော်ဟုတ်ပါလားနော်ဟုတ်တယ်ဘူးရရှိတာရှိတယ်ဒီကညီတို့ကျေးဇူးတင်တယ်တောင်းခေါ်နေတယ်ဟုတ်ပါဘူးဟာဒီပါတဲ့ရေးပြောဟာဒီရလူလိုတော့မဟုတ်ဘူးမကောက်လက်ဖို့ပါဟာစီရရောမဆန်းမမတက်တက်တက်မကဖိုးလက်ပါလက်ရကြပါတယ်ဟိုကပြည့်ဘလုံးရေစောရမကဖိုးလက်ပါနော်ဒီဘောဒီဘောဒီဘောကျောင်းရယ်ဘောသွားတာလေဘောအားနာတော့တော့ပါဘောတော့တော်တော်လုံးဝလုံးဝရတယ်တော့အမှန်တမ်းတက်သွားပြီမရှိပါဗျာမကတော့ဖိုက်လက်ပါဗျာမလားပါရှိတော်ဘူးလို့ပုံပြီးမလားပါလက်ဖိုက်ပါလက်ဖိုက်ပါအဲ့ဒါကြီးကလည်းပြည့်တော့ဟောနေနေတယ်ဒီရအစင်းအောင်ရှိတဲ့နေရာကိုဘာမလဲ။ဒါလည်းပေါ်လာတာ။ဝိုင်းဝိုင်း။ဒီကစားနေလားမလို့ဆင်နေ။ဘာလဲ။ဟောဒီကကြီးအလကားရဆာဆင်နေ။ဝိုင်းစား။ဒါကတည်းကပြောနေလေ။ဒါကစားခါ။တော်တော်စားခါလေး။စားခါနဲ့စားတယ်။အလကားရဘာဘာမျိုးစားလဲ။ကိုယ်ကလည်းကိုယ်ကလည်းနေနေလို့။ဒါလည်းကိုယ်ကလည်းကိုယ်ကလည်းနေနေစား။ဟောလေဒါစားပေးပေါ့ပေါ့။အဲ့လိုပြောပါ။ဟောလို့ပါလို့ဘာကလက်ဖိုက်ပါဟုတ်ပါဘာလို့မသိပါဘူးနေစင်းနေရောဘာလို့နေစင်းနေသွားလဲအလုံးစုံနေနေတိုင်းမှာဘာလို့လည်းနေစင်းဘာကဖိုက်လက်ပါတောင်းနေလကအသေးပါဗျာနော်ဘာလို့ဖိုက်လဲပါအလုံးဒီဆုံးတက်ဆုံးနဲ့မောင်သားလေးဘယ်လိုရဲ့မထားလဲကျွန်တော်ဘုံလုံးပြခေါ်လာပါဘူးဘယ်အောင်လဲမထားလိမ့်မယ်ဘုန်းကြီးကြီးဘုန်းကြီးကြီးရပါဘူးဘုန်းကြီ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 းကကကြီးစားလေးလုံးပါသွားမယ်နော်မဟုတ်1.5ဖြစ်သွားပြီဗျာနော်မဟုတ်လို့ရရှိကြဒါတော့ငယ်ယူလာစေငယ်ကပြောတယ်တဲ့ကိုွေးလေးကိုတဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်ဟုတ်ကဲ့ပုံမူလာပုံမူလာအေးညီနေသူတန်းပေါ်မှာဝါပြီးပြောတာကကကကကမကတော့ဖိုင်ဝမ်းပါဦးစီဦးစီကျန်တယ်ဦးစီကျန်တာအားပေးပါဦးစီတက်တက်ကြည့်တယ်တောင်းချောက်ကလာတက်တက်ပဲပြောတယ်အေးတောင်းချောက်ကျားလေးအားပေးပါဦးစီငါးခုနဲ့တက်တက်ကြည့်တောင်းချောက်ပြောတော့ကမင်းတို့လားဆိုရင်အားပေးပါတက်ကြီးနဲ့ပြောလာလဲအားပေးပါအေးအဲ့တော့ဆုံးမှာမဟုတ်ပါဘူးနော်ဒီကလူတို့မကစစ်ဝမ်းဖြစ်ပါ이다နော်ဆံရောင်းလို့စားလို့စားလို့အမှန်ကြီးနော်ရောင်းလဲဆိုတာစစ်ဝမ်းမှာမကစစ်ဝမ်းမှာဘယ်လိုလဲညာတို့လဲရှင်းပြလိုက်တယ်ဘာလဲညာလဲဘယ်လိုစားလို့ရလဲသိကြောက်တယ်ဟုတ်ပါဘူးဟုတ်ပါဘူးကိုကြွားရရမသိဘူးနော်ဒီကဘီမောပါလေဒါမကြားရတော့ဘူးပြောပြ
7-1 8-1 9-1 9-1 1-9
那啥也没保护骗你。我搞9万吧。9万。那个9万9吧。幺五，俺老幺三。你那个二五，我没看到。这今年还没看到，妈，今年应该出去了。那个9万吧，还要回来一遍。我不知道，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 我Down two by,
진짜그냥잘못들어요나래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 나啊我等住吧呀喏我沒沒辦法呼呀喏好的我不要哦哎路是的娘那個他沒有過來他沒有過來呼呀ဒီဘက်ဘင်းတော့ကျော်ပြီးတော့တုံးနဲ့မော်လမြတုံးနဲ့မကြည့်ခွင့်ရှိပါနော် No no တော့ဆိုတာသိလားတဲ့မကောတူတက်ပါပဲဗျတူတက်ပါတူတက်ပါနာဒီပါနမစဲပါနော်ဦးကြီးပေါင်းမကောတန်းတူပါပေါ့ဟဲ့တယ်ဟဲ့တယ်那那家人那不是都有你们的老婆了吗那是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 ပါကောတူးကြပါဗျာ။ဟုတ်ပါ။အဲ့ဒီနေရာမှာမင်းလည်းပါလား။ဒါကလည်းဆောက်။ကျူးလည်းရတာ။အဲ့ဒီရင်းလို့တော့။တက်နေ။ဒါကတက်ပါကျင်တာ။ဟုတ်တယ်ကွယ်။အမကတော့ရာမတ်ကွာ။ရာမတ်ပါ။ပါကောနံပါတ်7ပဲပါ။အဲ့ဒီတရားပါရတယ်။ရာယူကွာ။ရာမတ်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 ။ဒီနေ့ဒီနေ့ဒီနေ့အကြောင်းလာတယ်။ဘယ်လိုအကုန်ပြန်လဲ။ဆောတော့တန်းပြပါရဲ့ဗျာနော်။အစ်တော်။အစ်တော်။ဟေး။ဘယ်လိုပြန်ပြီးတော့ငါ။ငါရုပ်ရှင်။မကောတူးတက်ပါ။ဒီနေ့ကတော့လူတွေကတော့ဗျာ။အစ်တော်လေးရှိမလား။ဒီမှာတော့အဲ့ဒါလည်းဘာလို့လဲ။ဘယ်လိုမှမသိဘူး။တလာဘွားမှတော့ပြောတယ်၊လေးကွန်းမှတော့။ဟုတ်ပါဘူး။တလာဘွားသုံးနေပြီပါလေ။ဒေါ်တာကအခုဘွားတက်ကလာများလို့ငါးသိမ့်ပြပါလေ။နမေကဦးရောက်ချက်။အဲ့ဒါမိတော့လေ။ပြည့်စုံတယ်။ဟုတ်တယ်လေနော်။ပြည်တာနဲ့ဆက်ငါမသိဘူး။ဒါပေမဲ့တလာဘွားလည်းဟုတ်တယ်။ဟုတ်ပါဘူး။မကောတူးတက်မယ်ဘာပြောလဲတူးတက်မှာဘာလို့ဆင်းလာပါလဲတန်းတူးပါမကောတန်းတူးပါပဲဗျမတော်ဘူးမမောင်းတာမကဘာသမားကြီးဒီတော့လာလာပြေးလို့ဘာလို့ရအကျွေးပြတ်မယ်လို့ပြောတာပါဘုန်းတော်ကြီးမကောင်ပါနဲ့ကြည်ရည်ကြားတယ်။ဒါကတော့ဆက်မဲ့နမပါ။ဟုတ်တယ်အားလုံးတို့မြရရနော်ပုံနေကြ။မကောင်တူတက်ပါ။ဒီတိုင်းပါပဲအမက။ဘာလို့ခုနကပါလဲ။တတိယခုနကပါရောက်။ဟုတ်ပါဦးရောင်တို့ရဲ့လာလိုက်ဦးရောင်တို့ရဲ့ဟဲ့ဟုတ်လာလိုက်ဟုတ်ဟုတ်မသတိကျမ်းပြပါရောင်တို့ကမဘယ်လိုကမတက်သွားရောင်နော်တတိတောင်ကိုလက်ပါဟုတ်ပါသွားပါတယ်
မကော3တက်မှာမကော3တက်မှာဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟိုတောင်းချစ်သွားပြီကနော်လက်ကလေးကနော်မကခူတက်ပါအေးရှင်းတယ်ဟိုအေးဟိုလေမဖိုက်ချမ်းပြသွားရမဖိုက်ချမ်းပါအဲ့အင်ဂျင်နီယာကြီးဟုတ်ကဲ့ပါ။ဟိုက်လက်မြန်မာပြည်နော်။ဟေး။ဟာ။ကက်ကက်ကက်။မဖိုက်ပါ။မကောင်တန်းဖိုက်ပါ။ကျန်းဖိုက်ပါ။ဟာ။ကြလို့လေအော်ဒီရှင်းလုံးလည်းကားလုံးကိုရောက်တော့ဘူးတောက်ကြည့်တာဦးရောင်လိုက်ခိုင်းနေရပြန်နော်ဘာကတော့ဖိုက်ကျမ်းပါပဲကြာကျမ်းပါပဲညာညာရင်တော့ပြန်လာရဲ့ညင်းပါဦးအဲ့ကြာနေကျွန်တော်တို့ရန်လာရဲ့ရည်ရင်းပြည်နဲ့နားဆင်ရမှာဖြစ်ပါရောနော်ပြရပါပြပါလေကျွန်တော်တို့ကျွန်တော်တို့ညံ့ငယ်လေးပါအဲ့ဒါကိုဦးရဲ့တယောက်တင်နေတယ်ရပါကျွန်တော်ညံ့ငယ်ပေါင်းစုံနေကြဟုတ်ပါပါပြရကံကောင်းလေးလေးကြီးလည်းပါအဲ့ကျွန်တော်လုံးလုံးနော်ခဏဘာကောတန်းဖိုက်ပါနားတော့ပါတယ်ဒီပြည့်ရင်ခဏကြမ်းမင်းမာတော့မင်းကသမီးလူလေးတော့ဘယ်ကြွရတော့ကျောင်းအရင်ပေးမင်းကတော့ငါတို့ပြုံးနေချင်းပြီးဆိုပြီးတော့အဲရေရေရေဟေးရေတော့ဘာမှမကြတယ်ဒီကစာချိန်ကြီးတွေကြိုက်မှတော့လေကျောင်းရေရေတတိယကောင်းပါရဲ့ဗျာညာဆိုခဲ့လို့မလားကောမကော11 5ဖြစ်သွားပြီဗျနော်ရေဘောတမတ်ထက်သွားပြီ11 5ပါကောင်းပါရဲ့ကွာတော်ချင်းတွေတော်တော်ကောင်းတယ်ဗျာမကတော့ fight 11ပါ fight 11ပါဓာတ်ပါအားပါ။ဟေး။အဲဘာပါ။ကိုကြည့်ပါရဲ့ဘယ်တော့ဆက်လုပ်မရဘူး။ညတော့ရှင်းရတာမဟုတ်ဘူး။ညီရောက်နေမနေဘူးသွားတော့ဒါမင်းအော်ရမင်းဆော်လို့ရှိရမင်းစကားပြောလို့မဟုတ်ဘူးငါဆရာကပြောဟာလောကလည်းပြောပြောပြောလာပြောရ
先先我都不老你怎么这么厉害这么我都不老你那追派片完远了追派吧那老追派吧不地方马金彪了，马金彪了，马金彪了。那个派追吧，派追吧，上海在哪里？我手里也高了。那个是对我对吧？那个是对吧？阿比你吧，好对吧？收下，收下。原来人家也都要去那边的哦，来云南玩呗。来玩来，看到了，看到了。这个不是有，啊，不要了。那个三边追吧，这底下走的也白来用途啊，宝马呀。那三边追吧。没，那个来这边呢？那个银光，南光起来是吧？哎呀！那个对这边吧。喂，这边吗？那个我们带，我们带。那这边对吧？对吧？我有一部二部，我跟他们认证。这边追吧。现在一年半的哪里的阿贝加巴族的，不过现在人家的现在一年半的多买的。那个追这边吧。追这边吗？因为你在我边上没想到我回来了，是不是？我看到后三边撇到一边了。后三边吗？我看到后三边吧。那这边好吧？这边好吧？这边好吧？没那一杯，没希望了，没那一杯。
无论是我也没干掉了。嘛，好塞的嘛。막아라포인트7피도아니잖아7피도아니잖아막아라포인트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 7피도아니잖아没错，不要说嘛，不要心慌了，我都不要理由了。给力啊！嘛 ，seven point 嘛，好吧嘞。seven point 吗？没标准，没这个样子。那哪有？那个没有不喝了吗？没有不喝了，没事做吗？哎，这边没有叫了。哪里有？真哪里有？哪里有？你这边叫完了呀？我完了，完了，打我崩了。来来来，不要回来了，不要回来了。小小呀，没事。然后换 seven point 嘛，这边。seven point 啊。哎呀，大哥，那有没直播我们那个国华部部门？国华部的，我不知道请问的，现在领了不要？国华部的，现在领了。要几百米了？就六点外线了。不简单的线路，真的十来一十一米吧？就一脚脚，肯定的。怎么了？怎么没变呢？这一脚脚，国华部的。处理住了，别摔了。不点外线呗？那个 A 怪吗 ？A 怪吗？真是啊！真是啊！那个 A 怪吗？真是啊！你那些他妈的，你小子，那我怎么没有啊？别逗我，还坐着了。那完了，关 A 吧。哎，咋了？哪里不行？我来不会，你干了。我来不行，我来干吧。你来干嘛的？OK， 讲话嘞，可以听见。那个 A 怪吗 ？A 怪吗 ？A 怪吗？我来，我赔一个米呀。那关 A 吧，关 A 吧。不对，我们那个没有赔的。那赔干呀？那赔干就干，都没有赔吧？那 A 怪吗？没有。
ไม่รู้เนาะโอเคโอเคแล้วก็ก็เปิดแล้วก็ซื้อเนี่ยอ่ะพี่ยอมเลยนะเนี่ยกูก็มาไอ้สิเดี๋ยวๆเดี๋ยวๆนั่งเราไอ้ป่วยมาป่วยไอ้บ้าไอ้ดีบ้านี่ดิงั้นจะตอนนี้มีอีปีลงเอาต้องเปลี่ยนไม่เอาอะไรเนี่ยเนี่ยน้องนี่พูดแต่เราไม่รู้แต่เราไม่รู้เฮ้ยดีใจละทำไมเนี่ยทำไมเนี่ยทำไมเนี่ยไม่ใช่ที่เดียวเขาเกิดมาเพื่อที่จะเอาไปเนี่ยเราเกิดมาได้ยังไงคุณไม่ยอมทำไม่ได้เลยนะครับแล้วไอ้ป่วยมาไอ้ป่วยมาซาลีเนี่ยแล้วซาลีมาเนาะเนี่ยๆๆไปแล้วเนี่ยมันจริงได้อยู่แล้วผมว่าจริงแล้วว่าจะไปก่อนเนี่ยมันตีจ๋าไอ้เช่นจี้จ๋าโซ่ไม่เอาเนี่ยนะครับที่ไหนก็ว่าผมได้ตีจ๋าบังเอิญไอ้ป่วยมาเนาะบังเอิญไอ้ป่วยมาเฮ้ยไหนป่วยมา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 ไหนดีกว่าโทรอ่ะเฮ้ยเดี๋ยวจะจ่ายอยู่มาก็ป่วยไหนมาว่านี่ป่วยไหนมาดีกว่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 ามาแล้วจีเรจีเรอุดมดีกว่าเป็นป่วยไหนก็ว่าดีอ่ะนั่งป่วยมาไหนป่วยมั้งมาไหนป่วยมาเก๋เริ่มทำนายมีกว่าผมมาพันยี่หัวนี่พองเลยพองพองมาป่วยไหนมาไหนมาไหนป่วยมาไหนป่วยมามาก็ป่วยไหนมาอีกอ่ะป่วยไหนมาป่วยไหนมาพอได้ดิพอได้ดิเฮ้ยเฮ้ยเราไหนป่วยมาตัวกูอ่ะมาป่วยไหนมาป่วยไหนมายี่ชีดิมุโนมาป่วยไหนมา
ပေါ်ရောက်လာတယ်ကိုအောက်တန်းစင်ဟောနားကြီးပါနားကြီးပါနားကြီးရောတွေ့ရတော့ရဘလူးအဲ့ဒီဘယ်လဲဘယ်လဲဘာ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 လဲအော်ပွိုင်းတိုင်းမှာပွိုင်းနိုင်မှာမကပွိုင်းတိုင်းမှာကျွေးမလည်းရှိရလိုက်လည်းရှိရနောက်နေနေပြီပါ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 ကျင်ပဲတော့ပါဗျာနော်59မှာအဲနောက်ဘက်မှာဆက်ပါလေဗျာနော်59မှာမှာတော့